ဂျာမနီနိုင်ငံ၏သူ၏နိုင်ငံအတွင်းရှိရုရှားတပ်တမန်အယောက်40ကိုမလုံလောက်အပ်တဲ့ပုဂ္ဂိုလ်များဖြင့်ကြေညာခဲ့ပြီး9ရက်အတွင်းပြည်တွင်းမှထွက်ခွာကြရန်အတည်ပြုခဲ့တယ်လို့အာဒီသတင်းဌာနကရေးသားဖော်ပြထားပါတယ်။ကျွန်တော်တို့ရဲ့လွတ်လပ်မှုနဲ့လူအဖွဲ့အစည်းတွင်စီးလုံးညီညွတ်မှုကိုစန့်ကျင်လုပ်နိုင်တဲ့ရုရှားတန်ရုံမှလူပုဂ္ဂိုလ်တချို့ကိုမလိုလားတဲ့ပုဂ္ဂိုလ်တွေအဖြစ်ကြေညာဖို့ဆုံးဖြတ်ခဲ့ပါတယ်လို့ဘာလင်အစိုးရနိုင်ငံသားဝန်ကြီးအန်နာလီနာဘေးပေါကာအေဗရာ၄ရက်နေ့တွင်ပြောကြားခဲ့ပါတယ်။ကျွန်တော်တို့ကသူတို့ကိုတီးခတ်လို့မရတော့ဘူးလို့သူကဆက်လက်ပြောကြားခဲ့ပါတယ်။တန်တမန်ရေးရာ300ရာမလိုလားအပ်တဲ့ပုဂ္ဂိုလ်များလို့ဖော်ပြရင်ထုတ်ပယ်ခြင်းနှိမ့်ထုတ်ခြင်းကိုဆိုလိုခြင်းဖြစ်ကြောင်းအာဒီသတင်းတွင်ဆက်လက်ရေးသားထားပါတယ်။အဆိုပါဆုံးဖြတ်ချက်ကိုအေဗရာ၄ရက်နေ့မော်ရာပိုင်းတွင်ဂျာမနီဆိုင်ယာရုရှားတန်မတ်ဆာဂျင်နက်စ်ချက်ထန်တို့အကြောင်းကြားခဲ့တယ်လို့အန်နာလီနာဘေးဘော့ကကြေညာခဲ့ပါတယ်။ထို့သို့ကြေညာခြင်းခံရတဲ့ရုရှားတန်တမန်များသည်9ရက်အတွင်းဂျာမနီနိုင်ငံမှထွက်ခွာကြရမှာဖြစ်ပါတယ်။ရုရှားနိုင်ငံသား၏ဝန်ကြီးဌာနမှဝန်ထမ်းများသည်မော်စကိုရဲ့ထောက်လှမ်းရေးအတွက်လောက်ကင်ပေးနေကြတယ်လို့နိုင်ငံအချို့ကတန်လျက်ရှိကြကြောင်းဒေတာတွေမီဒီယာများ၏သတင်းဖော်ပြချက်အရသိရပါတယ်။ယူကရိန်းနိုင်ငံဘူချာမြို့မှထွက်ပေါ်လာတဲ့တပ်ပုံများသည်ရုရှားကောင်းဆောင်ပိုင်းရဲ့မယုံကြည်နိုင်လောက်သောရက်စက်ကြမ်းကြုတ်မှုများနဲ့ရုရှားဝါဒဖြန့်ချီရေးကိုယုံကြည်သူများအားတက်တည်ပြနေတယ်လို့အန်နာလီနာဘေးဘော့ကပြောကြားခဲ့ပါတယ်။ဘူချာမြို့မှရုရှားတပ်များစုခွာပြီးနောက်ကီယက်မြို့စင်ကြီးဘုံတွင်တေဆုံးလူများနဲ့ချီ၍ရှာဖွေတွေ့ရှိခဲ့ပါတယ်။အဆိုပါမြို့ငယ်လေးကိုမကြသေးမီအထိသိမ်းပိုက်ထားခဲ့တဲ့ရုရှားတပ်ဖွဲ့များတွင်လူအစုလိုက်အပြုံလိုက်တပ်ဖြတ်မှုတွေတာဝန်ရှိကြောင်းယူကရိန်းကအပြစ်တင်ထားတော့လဲမော်စကိုကတော့ငြင်းဆိုထားပါတယ်။ယူကရိန်းအရေးတွင်အနောက်အစုနိုင်ငံရေးတမများကတဖက်တဆွဆွဲနေကြတော့လဲအဆိုပါဆွဆွဲချက်များကိုခိုင်မာစေဖို့တိကျအထောက်အထားမရရှိသေးကြောင်းပင်ကွန်စစ်ဌာနချုပ်ကပြောကြားခဲ့တယ်လို့ရုရှားမီဒီယာတစ်ခုဖြစ်တဲ့ RT သတင်းတွင်ဖော်ပြထားပါတယ်။